မဟုတ်တာကွာနောက်လေးပြန်ဘယ်လိုလို့ဘယ်သူမှမရှိပဲနဲ့ဘယ်လိုဟိမကန်ရွေ့မှလဲလို့ဟဲ့ဆင်းပြေးလာလာဆုံးရောရယ်horror shop လင်းလေးတွေပေါ့เนาะဒီခြောင်လို့ ਨੇ ပေါင်းပြီးတော့ရိုက်တဲ့အချိန်မှာညီမရိုက်ချင်တဲ့အဲ့လိုမျိုးတရေဇက်ကိုပေါ့เนาะညီမအဲ့လိုရိုက်ခွင့်ရတယ်အဲ့ pressure ကိုရောက်ပြီးတော့ညီမဟုတ်ကဲ့တလုံးပဲပြောပြီးတော့ပြန်လာအောင်ရောက်တော့စုခံလိုက်ရတော့ဆိုပါလေပန်းတော်ရရဲ့နေရတယ်ညီမလေးရငါတို့မှပြောပြလိုက်ရတယ်မှုတင်လိုက်အမှုတင်လိုက်ရတော့ပေါ့เนาะအဲ့ဒါ dry down မိတ်ဆက်ပန်းတော်ရဆိုဟုတ်ကဲ့ဆိုပြီးတော့ပြန်တော့မယ်เนาะဆိုပြီးအဲ့ဟုတ်ကဲ့ရပြန်တော့မယ်เนาะရပဲပြောပြီးတော့ပြန်လာပေါ့เนาะညီမအဲ့လိုမျိုးဟိုဘယ်လိုပြောမလဲညီမကိုခေါ်ပါတော့ဒီကညီမဘာကြီးလုတ်တတ်ပါအဲ့လိုမျိုးညီမမပြောတတ်ဘူးအဲ့ဟာဒီကြောင့်လေညီမရောက်တဲ့နေရာမရောက်တာ ड़ी လေအဲ့ဟာ ड़ी လေပါမယ်လို့တော့ထင်တယ်ပေါ့အမှန်ပဲအကိုဟိုဘာဖြစ်လို့လဲဆိုတော့ညီမကလေသူများကြီးလာမေးရင်လေဟိုလုံးဝထွက်လိုက်ပြီလားလို့လာမေးလေမဟုတ်ပါဘူးအခွင့်အရေးရှိရင်တော့လုံးမှာပေါ့ညီမရင်တော့ဖြေဘူးတဲ့အင်တာဗျူးတွေမှာညီမအသက်ကြီးတဲ့ဒီအမေကန်းနေအဖွားကန်းနေဒီညီမတရုတ်ဆောင်ကျင်တယ်လို့ညီမဖြေဘူးတဲ့အဲ့ဒါအင်တာဗျူးတော်တော်များများညီမဖြေခဲ့ဘူးတဲ့ဒီတရုတ်ဆောင်အလုပ်ကိုညီမအဲ့အရွယ်ကြီးလှုပ်သွားခြင်းနေပေါ့နော်ဖြေဘူးတဲ့အဲ့တော့ကြားရမှာဘာလို့ထွက်ချင်သွားလဲဆိုရင်လည်းအဲ့လိုစိတ်တက်ကြရပြီးတော့ထွက်ချင်သွားပြီမယ်လေတကယ်နဲ့ကြာလေညီမအပိုင်နိုင်ဆုံးညီမလှုပ်ချင်ဆုံးပေါ့နော်ဒီចောင်းသူခလေးဘွားတွေကညီမចောင်းကဝဲဒီဟိုးသူငယ်နှစ်ခုစီတွေကနေပြီးတော့အဲ့ရှစ်တန်းလောက်ထိကចောင်းကဝဲမှာကိုမပိုင်မပြီးဘူးအဲ့လိုចောင်းကလည်းအဲ့လိုမင်းသမီးပဲခေါ်တာမင်းသမီးဆိုတာအဲ့လိုချိန်လို့အဲ့လိုစင်ပေါ်နဲ့တက်လိုက်စင်လိုက်အဲ့လိုလုံနေလို့မင်းသမီးပဲခေါ်တာအဲ့တော့အရန်လှုပ်ချင်ခဲ့တာကိုရက်ဆယ်တန်းမှာစာဘက်ကိုခဏလောက်သွားလိုက်ရလို့နာဟိုចောင်းကဝဲမပါတော့ပြင်မယ်ညီမညီမရဲ့စိတ်ကူအားဆယ်တန်းမှာငါဆယ်တန်းကိုတနည်းထဲအောင်ရမယ်အဲ့ဒါမှငါမမြန်တရုပ်ဆောင်လို့ရမှာအဲ့ညီမရဲ့ကြီးမချက်အဲ့ဒါပဲရှိသေးတယ်ကျန်တာမရှိဘူးငါမမြန်တရုပ်ဆောင်လို့ရမယ်အဲ့တော့ငါဆယ်တန်းအောင်ရမယ်အဲ့တော့ညီမကဘာလုပ်လို့ဆိုဆယ်တန်းဖြည်ဆယ်တန်းစာကြက်နေနေတောင်မှလေညီမရဲ့ခြေရင်းမှာညီမရဲ့ကရင်ခြေရင်းမှာမှန်ရှိတာကိုမှန်ရှိတော့စာတပုတ်ရလို့ရှိရင်ကိုစုချတဲ့အနေနဲ့မှန်ကြည့်ပြီးပြေးငိုတာအဲ့လိုမျိုးငိုတယ်ပြီးလာရီတယ်အိုက်တမ်မျိုးစုံလို့တည်းညီမစာတပုတ်ချက်တယ်စာရလို့ရှိရင်အိုက်တမ်တစ်ခုပြေးလုတ်တယ်အဲ့လိုအရန်ယူသွတ်ခဲ့ရပါတော့အရန်ယူသွတ်ခဲ့တဲ့ဟာဖြစ်တဲ့အတွက်တော်ယုံဘယ်လိုပြောမလဲမစွန့်လွတ်နိုင်ဘူးဆိုတာအဲ့ဒါကြီးပါတာပေါ့နော်နှစ်မျောတာဆယ်စုနှစ်ကြီးတစ်ခုနီးပါအချိန်နေပေးခဲ့တယ်ပေါ့နော်အဲ့တော့ငါဒါကြီးကိုတိုင်းထားခဲ့မှလားဆိုတဲ့ဟာမျိုးနဲ့အဓိကတော့ဝါသနာပပိုးကမသေးဘူးလို့မျိုးဟုတ်ချပြချင်တာတော့အခုညီမခုချပြခွင့်ရနေတဲ့ဟာလေးကြီးပဲညီမကတရေကအရန်ရိုက်ချင်တာညီမတရေကအရန်ရိုက်ချင်နေအရင်တော့ဆိုလို့ရှိရင်လည်းရိုက်တော့ရိုက်ခဲ့ဘူးတယ်ပေါ့နော်ဒါပေမဲ့ဟိုလိုမျိုးကိုလှုပ်ချင်တဲ့ character မျိုးမဟုတ်ဘူးဟိုပြောမလဲကိုစိတ်ကြိုက်မဟုတ်ခဲ့ဘူးပေါ့နော်ရိုက်ခဲ့ဘူးတယ်အဲ့တော့ဟိုအခုနောက်ပိုင်းမှာဒီ horror short film လေးတွေပေါ့နော်ဒီချောင်လို့ ਨੇ ပေါင်းပြီးတော့ရိုက်တဲ့အချိန်မှာညီမရိုက်ချင်တဲ့အဲ့လိုမျိုးတရေဇက်ကိုပေါ့နော်ညီမအဲ့လိုရိုက်ခွင့်ရတယ်အဲ့တော့ဟိုပြိတ္တကိုချပြခြင်းနဲ့ဆိုရဲဟာတွေရတယ်အဲ့ဒါပဲပေါ့ညီမဒါတောက်လျှောက်လဲဒါတရေကားဆိုလို့ရှိရင်ညီမအရန်ကြိုက်တော့လေရိုက်လဲရိုက်ချင်တယ်ဆက်လဲအဲ့လိုမျိုးရိုက်ဖြစ်အောင်မှာပါဟုတ်ကဲ့အာတော်တော်လေးစူးစမ်းမှာပဲဆိုညီမကြတော့လေအရင်ကအဲ့လိုဘာမှသာမဟုတ်တာနည်းနည်းလေးတော့အဲ့လိုမာနတော့ရှိတယ်မာနလည်းရှိရင်မပြောတတ်တာလည်းပါညီမလေးအဲ့လိုမျိုးဆရာတွေဘာတွေကိုဖားတာတို့ဘာတို့တိတ်စကားမပြောတတ်ဘူးဟိုညီမကြုံဘူးတယ်ပေါ့နော်ညီမကိုယ်တိုင်မပြောတတ်လို့အမေတို့လည်းမပြောတတ်ဘူးတချို့တွေဆိုရှိတယ်ပေါ့နော်အဲ့လိုရှူတင်နေပါလေလိုက်လာလို့ရှိရင်သမီးကမလုပ်တိုင်အမေကဒီမှာအရန်တွန်းပို့ပေးရပေါ့နော်ကျွန်မသမီးလေးဘာဖြစ်လဲခေါ်ပါညအဲ့လိုအမေကိုယ်တိုင်လည်းမပြောတတ်ဘူးအဖေလည်းမပြောတတ်ဘူးညီမတို့အဲ့လိုလေးစကားအဲ့လိုအရှိရောက်လို့ရှိရင်လေအဲ့လိုလေးကိုအရင်ခြုံပြီးတော့မှကို့အဲ့လိုမျိုးနေရာပေးမှမျိုးညီမကအဲ့လိုမျိုးမလုံလိုက်ပြမလုံဘူးပေါ့နော်အဲ့တော့မာနာရဲ့အဲ့ဘာမှမသိမပြောတတ်တာရဲ့ပေါင်းသွားပြီးတော့အဲ့လူရှိရောက်လို့ရှိရင်ညီမကအဲ့လိုအေးတယ်ပေါ့နော်အေးတ
လဲဆိုတော့အဲ့လိုဆရာတွေရှေ့ရောက်လဲဒရိုက်တာတွေရှေ့ရောက်လဲညောရဒီလောက်ပဲအများမိတ်ဆက်ပြီးလို့ရှိရင်ညီမတို့တခါပြောဘူးလေညီမဟိုဇက်ညောရေးဆရာနဲ့ဇက်ညောဆရာမစာရေးဆရာမပေါ့နော်အမ်လင်မယားနှစ်ယောက်အကိုအမလိုပါပဲသူတို့ကညီမကိုထုတ်လို့ရေးတစ်ခုကပေါ့နော်နာမည်ကြီးထုတ်လို့ရေးတစ်ခုကဒရိုက်တာနာမည်ကြီးဒရိုက်တာတစ်ယောက်အမအမကြီးပါပဲအဲသူနဲ့ခေါ်သွားပြီးတော့မိတ်ဆက်ပေးဘူးလေမိတ်ဆက်ပေးပြီးတော့သူတို့ကားတွေကိုပဲထုတ်ရိုက်နေတာဆိုညီမကိုသူတို့ကလုံးဝဖြစ်စေခြင်းလို့ညီမကိုချစ်လို့ခေါ်သွားပေးဘူးလေခေါ်သွားပေးဘူးတော့ဒါတော့ကျမတို့ကျွန်တော်တို့ကျမတို့ရဲ့ညီမလေးပန်းတော်တာပေါ့နော်အာဒီမှာကားခေါ်ရိုက်ဖို့ဆိုပြီးတော့သူကမိတ်ဆက်ပေးတယ်မိတ်ဆက်ပေးပြီးတော့အဲ့ pressure ကိုရောက်ပြီးတော့ညီမဟုတ်ကဲ့တလို့ပဲပြောပြီးတော့ပြန်လာအောင်ရောက်တော့စုခံလိုက်ရတော့ဆိုပါလေပန်းတော်ရရဲ့နေရတယ်ညီမလေးရငါတို့မှပြောပြလိုက်ရတယ်မှုတင်လိုက်အမှုတင်လိုက်ရတော့ပေါ့နော်အဲ့ဒါ dry တောင်မိတ်ဆက်ပန်းတော်ရဆိုဟုတ်ကဲ့ဆိုပြီးတော့ပြန်တော့မယ်နော်ဆိုပြီးအဲ့ဟုတ်ကဲ့ရပြန်တော့မယ်နော်ရပဲပြောပြီးတော့ပြန်လာပေါ့နော်ညီမအဲ့လိုမျိုးဟိုဘယ်လိုပြောမလဲညီမကိုခေါ်ပါတော့ဒီမှာညီမဘာကြီးလုတ်တက်ပါအဲ့လိုမျိုးညီမမပြောတတ်ဘူးไอ้ห่านี่จ่องเลยญาติยောက်ตื้นเนี่ยเนี่ยไม่ยောက်ตานี่แหละไอ้อะไรเนี่ยป่าเมย์รู้တော့ထင်တယ်ဗောတော့ဒါပေမဲ့လည်းဟိုနောင်တော့မရပါဘူးกว่าကိုနေတဲ့အတိုင်းမကိုနေတာဆိုတော့နေရမပေးခံရတဲ့အချိန်ကြီးဆိုတော့ညီမမရိုက်တာများတယ်မရိုက်ဘူးညီမအရင်တည်းကကိုလှုပ်ချင်တဲ့ကိုလိုချင်တဲ့ character တခုမဟုတ်လို့ရှိရင်ညီမမရိုက်ဘူးအဲ့လိုပါရရင်ပြီးရောဆိုပြီးတော့ညီမရိုက်ခဲ့တာမျိုးမရှိတဲ့အတွက်ဟိုတောက်လျှောက်ကတော့ညီမဟွာဘောဘယ်လိုပြောမလဲဟိုနောင်နာကင်းခဲ့ဒါပေမဲ့ညီမမရိုက်ချင်မရိုက်ခဲ့နေရနှစ်နေရလောက်တော့ရှိခဲ့ဦးမယ်အဲ့ဒါကတော့ဘယ်လိုလဲဆိုတော့ဆရာကြီးပေါ့နော် driver ကိုသူကတယောက်ဆောင်တင်နှမ်းမှာတင်ပေးခဲ့တဲ့ကိုရဲ့ဆရာကြီးကကြောက်တင်တဲ့ဟိုရှူတင်ရိုက်ကွင်းကိုလာလေလာခိုင်းတယ်ဟိုမင်းသားချင်းမင်းသမီးကြီးပါတဲ့ရိုက်ကွင်းကိုလာလေလာခိုင်းတယ်လာလေလာခိုင်းပြီးတော့တခါတည်းဘယ်လိုပြောမလဲကိုရှူတင်မှာဟိုတခါ used to ဖြစ်အောင်လို့ပေါ့နော်ဟိုတမီဒီနေရာကတော့ဟိုဝင်တယောက်ဆောင်ွားဆိုတော့ဟိုရိုက်ကွင်းအတွေ့အကြုံရအောင်လို့တယောက်ဆောင်ခိုင်းတဲ့အခါမျိုးတွေမှာညီမဟိုတယောက်ဆောင်ဘူးတယ်ဒါပေမဲ့ပါကိုရိုက်ခဲ့ရတာတငယ်ချင်းကန်းပေါ့နော်ဒါပေမဲ့ကိုတငယ်ချင်းလောက်ရတာဘသူတငယ်ချင်းလဲဆိုမခိုင်လေးရဲ့တငယ်ချင်းအဲ့တော့ဒါကိုရဲ့ဟိုဘယ်လိုပြောမလဲစီနီယာတွေလीကိုရဲ့စီနီယာကိုရဲ့ပြောမလဲဆိုမခိုင်တို့ဆိုလေကိုရဲ့ idol တဲမှာပါတယ်အဲ့တော့သူတို့ရဲ့တငယ်ချင်းလောက်ရတာဆိုဘာဖြစ်ပျော်တယ်ဘင်းနာကနေပြီးတော့လေပညာရည်အများကြီးရခဲ့တယ်အဲ့တော့ကိုမလုတ်ချင်ခဲ့တဲ့ character ဆိုပေမဲ့လေဒါပညာရည်ရခဲ့ရယူခဲ့တယ်လို့ပဲဟိုလိုတတ်မှတ်ခဲ့ရအောင်